ဟိုကျောင်းစအပ်တဲ့နေတရာဆရာမကြီးမှာမှာလိုက်တယ်မနေ့ရှင်းနိုင်မနေ့မနေ့ရှင်းနိုင်မတို့ငင်ရောက်လားနေ့လေတနာကြီးကျောင်းဆင်းတယ်ဒီရက်မှာခါတိုင်းလို့ကျောင်းမှာပုံသေးကနေပါလောကမရှိဘူးပုံသေးကမှာမုတ်စားဆင်းနေလည်းမရှိဘူးနေ့လေထမင်းစားဖို့နေ့လေဒီကိုဒီမုတ်စားဖို့ဘာညာကဏ္ဍနာဖို့15မိနစ်အချိန်ပေးမယ်ဒါပဲအဲ့ဒီ15မိနစ်မှာကွက်ကိုဒီကတော့မုတ်စားတာလို့အဲ့တော့ကြိုးပြီးတော့မှလာပြီဒါအဲ့တော့ကိုကခဏကြီးမကွက်ကြလားဗျာကလေးကိုကြောင်းပို့လာတာကြောင်းပို့လာတော့ AC ပဲကလေးကလေးတွေကြောင်းဝင်းနေဘူးဒီမှာဝင်းမရှိဝင်းရပြီးပါလဲလိုက်ကမရှိကလေးကိုဒီကိတ်ကနေတော့ထွက်လိုက်ရအထဲမှာကျန်းကြီးကတော့အထဲမှာဆရာမတွေကဝင်လာတဲ့ကြောင်းသားတိုင်းကိုကိုပူချိန်တိုင်းနဲ့ကိုအပူချိန်တိုင်းနဲ့ပြီးမှကိုပူချိန် OK ဆိုရင်ကြောင်းဝင်းနေကိုဆက်ဝင်ပြီးမှသက်ဆိုင်ရဘဲကန်းဘဲကန်းဆိုပြီးတော့လိုက်ပြရတာပေါ့နော်အဲဒီလိုပြီးတော့ရှင်းနိုင်ကြတော့ကလေးမိပါတွေကတော်တော်များများတော့ကလေးမိပါတွေလိုက်ပို့ကြပါတယ်။ကြောင်းတက်တဲ့အနေထားတော့ຢာနှုံးပြည့်မဟုတ်ရင်တော့မှ90ရာခိုင်နှုံးတော့ကြောင်းတက်ကြတယ်။အထူးသဖြင့်ဒီကလေးတွေအငယ်တန်းတွေများတယ်။အငယ်တန်းဆိုတာဒီ grade 1 2 3 4 5 6 7 grade 1 2 3 4 5 6 6 cloud ဒီပေါ့လေ။ grade 7 grade 7 8 9 10 11ကြတော့နည်းနည်းလေးဒီ grade မြင်သွားတယ်ပေါ့နော် grade 9 ကို grade 10 11ကျတော့10တန်းအဆင့်ကြီးဖြစ်သွားတော့နည်းနည်းအတန်းကြီးတွေကအတန်းကြီးဆိုတာဒီ core 10တန်းတွေတော့တက်တာနေတယ်ဒါပေမဲ့အငယ်တန်းတွေတက်တော့တော်တော်များတယ်ရက်ကွက်တွေလမ်းနေတဲ့မှာကြီးလိုက်ရင်မနေ့ရှင်းနိုင်ပြောခုနကြီးခွဲလောက်တရားဒီကျောင်းသားကိုပြင်တဲ့ကျောင်းသူကျောင်းသားတွေအများကြီးတွေ့ရတော့ပေါ့အဲ့လိုမျိုးတွေ့ရတယ်အဲကြောင့်ရာခိုင်နှုန်းတွေ90ရာခိုင်နှုန်းသို့မဟုတ်80ရာခိုင်နှုန်းလည်းဖြစ်သွားနိုင်တယ်ကျောင်းပြန်လွတ်တဲ့အချိန်ကျတော့မိဘတွေအားလုံးကသွားကြည့်ကြတာပေါ့လေကိုမိဘဒါဒီနေ့ကပထမအဦးဆုံးကျောင်းစတက်တဲ့နေ့ဆိုတော့စိတ်ပူပြီးတော့ကျောင်းသွားကြည့်ကြတာအဲ့မှာလည်းဒီကျောင်းရှိမှလည်းလူစုလူဝေးပုံစံဖြစ်တာတော်တော်များတယ်အဲ့ဒါကိုကြည့်ကြည့်ချင်းအပြင်ဒီကျောင်းတက်တဲ့ကျောင်းသားဦးအွေများတယ်လို့ပြောလို့ရတယ်လူမျိုးရေးပိုင်းအနေနဲ့ကတော့ရက်ကွက်ဒီရက်ကွက်ပုဆိုရေးအဖွဲ့တွေကဦးဆောင်လို့ဖြစ်ရှင်းသွားတာစိတ်တော်ပြဿနာကြီးချင်မရှိတော့ဒီကချင်းချင်းတွေ့တော့ပြောတာတော့ဩဒီနေ့ကတော့ထားမှာပေါ့လေကလေးတွေကလည်းကြောင်းစာတင်နေအောက်တာနှစ်ရှိပြီဆိုတော့ဒီနေ့ကတော့မဖြစ်မနေတော့ဒါထားမှာပေါ့လေဘယ်စိုးကပဲတက်ထားရမယ်တဘောဖြစ်တယ်စမှုစတက်တာမတက်တာကိုကိုအိမ်မှာပြန်သင်လို့ရတယ်အဓိကအတန်းတက်ပေါ့လေအတန်းတက်ပေါ့အဓိကအငယ်တန်းနေပေါ့အငယ်တန်းမိပါလေအဲ့ဒီနေ့ကတော့အဲ့လိုမျိုးပြန်ထားကြမယ်ဆိုပြီးတော့ဒါကြောင့်အများစုဆုံးဖြတ်ပြီးတော့ထားကြတယ်ပုံမှန်လေးကတကယ်တမ်းကြောင်းတက်တာလေလေးလာကြည့်လိုက်တော့အကျမ်းမြင့်ပေါ့လေအငယ်တန်းနေပုံများ KG ကစတက်တက်တူရှိတယ် KG တန်း2တန်း3တန်း KG ပြီးရင် grade 1 grade 2 grade 3 grade 4 grade 5 grade 6 grade 7 grade 8အဲ့လောက်ပြများတယ်ခဏချက်တော့အဓိကပညာရေးမှာအန်ဒီယေကင်းနေခြင်းလည်းအဓိကတော့ဒါပဲအန်ဒီယေကင်းကြီးနဲ့အန်ဒီယေကင်းကြီးနဲ့ပညာသင်သေးခြင်းနဲ့အဓိကနိုင်ငံတကာနိုင်ငံမှာဘသူပဲအုပ်ချုပ်အုပ်ချုပ်ရက်ထားလို့မရတာကျမ်းမာကြီးနဲ့ပညာကြီးသိုံတွေပိတ်ထားလို့ရလားမရဘူးကျောင်းတွေပိတ်ထားမယ်ဆိုလည်းမကောင်းဘူးအဲ့ဒါအဓိကအဲ့ရက်တန့်ထားလို့မရတဲ့ဟာတွေပြောကျောင်းတွေပညာကြီးတွေကျမ်းမာကြီးတွေအဲ့ဒါတွေအားလုံးပုံမှန်လည်းပတ်နိုင်ဖို့အတွက်အန်ဒီယေကင်းကြီးနဲ့လည်းပတ်နိုင်ဖို့အတွက်လှုပ်ဆောင်ပေးသေးတယ်ပေါ့လေတောင်းရှိတဲ့လူတွေနေနဲ့အဲ့တော့မလေးတိုင်းပြအောင်ပါဖြစ်မှာအဲ့ဒါတွေကတီးတော့တီးတယ်ဒါပေမဲ့ဆက်သွယ်ဖို့ကြိုးစားကြည့်တဲ့အခါမှာအဆင်မပြေဘူးအဆင်မပြေဘူးကသူတို့ကအွန်လိုင်းကိုအဓိကထားတာဆိုတော့ဒီကမ္ဘာပြည်မှာအခုလက်ရှိအနေထားကလည်းမီးပြတ်တာနဲ့အဓိကလက်စင်မီပေါ့လက်စင်မီမရတဲ့အချိန်မှာဘာမှတုတ်လို့မရလက်စင်မီမရရင်အင်တာနက်သုံးလို့မရအင်တာနက်ကနောက်ပိုင်းကလက်စင်မီမရဘူးဆိုရင် Wi-Fi မရအောင် Wi-Fi မရရင်နမမရဘူးမျက်စိမီဘလို့ပဲနဲ့တုံးလို့ရတယ်အရင်ကမိုဘိုင်းဒေတာကအခုတော့မှအရန်သေးကြီးပါလားအရန်ကိုဘယ်လိုကမဲ့ဒီအချိန်ကလူလမ်းသားတွေလိုက်မပြီးတဲ့ဈေးနှုန်းပြတ်သွားတယ်ကလေးတစ်ယောက်က online landing လုပ်မယ်ဆိုလို့ရှိရင် wifi မဟုတ်ပဲနဲ့မိုဘိုင်းဒေတာနဲ့လုပ်မယ်ဆိုလို့ရှိရင်မိုးလင်းတဲ့မိုးချုပ်တနေ့ကို4000နဲ့5000ကြားမှာကုန်ကြသိရှိပတ်စံမြန်မာကျောက်ဝင်4000နဲ့5000ကြားမှာကုန်ကြနိုင်တယ်ဒါ wifi ရှိတဲ့ကလေးအဲ့စင်မီမရတဲ့ကလေးမိုဘိုင်းဒေတာကိုသူဖုန်းလေးကိုသူ
ကိုယ်ကလေးအနေအနေနဲ့ဘယ်လိုလဲဆိုတော့အတန်းကြောင်းတော့ဒီအချိန်ကပြညာကြောင်းတော့အတန်းကြောင်းတော့တက်အောင်ထားမယ်နားလည်အောင်တက်ကြွအောင်တော့ကိုယ်ကိုယ်တက်နေတဲ့နောက်မိဘတယောက်နဲ့ပြန်သင်မယ်သူကသူလည်းဆက်လမ်းလေးလောက်ခွင့်မတားပဲရှိရ